예수라고 주님한테 네 저로들이 오다 신경 꺼내고 야생 고래가 따다서 들어서서 아꿀랑 신경에 우리 예수님이야 마사나로들에 변해요 진짜 대학에 믿다고 예수라고 주님한테 양자와 오늘 바바레 사람 전사 여사람 시야가 네 따다로마 ပြန်ပြီးတော့มาစဉ်းစားပြီးတော့ ญาติกุลนั้นเราตัดตามาอุศาวยะปุ๊บิ๊ดมาซะนี่แหละญาติกุลเราเจื้อตรอชิงวันชิงเนี่ยอุตุเปลี่ยนเลยแล้วสร้างญาติกุลของเราရှင်พญาเนี่ยอโลรอจันทร์สีรอพญาของกูก็ออสอนในพวกใช่ป่ะเลยต่อทีนี้เราเนี่ยญาติกุลอาลาตัดตามาฤทธิ์เนี่ยพญาญาติกุลติ๊บิ๊ด ပြန်လေတော့ဘုရားသခင်ရဲ့ဂုဏ်ကျေးဇူးတော်ကိုချီးမွမ်းခြင်းမှုတွေဘုရားသခင်ရှိတော်မှာတကယ်ပဲတသက်ပါဘုရားတို့ဘယ်မဲ့လဲဒီအရာကတော့ဘုရားသခင်ကိုပြန်ပြီးတော့တုံ့ပြန်လေခြေစူးဆက်တဲ့အနေထားတော့ဟုတ်ပါဘူးအဲ့တော့ခြေစူးတင်လေဆိုတော့အတ္တဒါကပြန်ပြီးတော့ပေါ်ပြနေခြင်းအကြောင်းအရာများပဲဖြစ်ပါတယ်ဒီဆာလံကျမ်းစာတော်ကကိုကျွန်တော်တို့ကြည့်တဲ့အခါ ဒီရဲ့အပေါ်မှာဘုရားခင်ပြည့်တဲ့ဒီကောင်းကြီးမြင်မှာရက်တဲ့တိတ်များလို့လည်းတို့ကြောင့်ပြန်ပြီးကျေးဇူးတုံ့ပြန်ခြင်းလေးဆိုတာကိုပေါ်ပြထားပါတယ်ဘယ်လိုလုပ်ရပါလဲဘယ်ကဲ့သို့ပြန်လည်ပြီးတော့ဘုရားခင်အပေါ်မှာဒီပြီးကိုယ်တိုင်ကယေရှုတုံ့ပြန်ရမယ်ဆိုတဲ့အနေထားများကိုပြန်ပြီးစဉ်းစားထားပါတယ်။ဘာကြောင့်လဲဆိုရင်ဘုရားခင်ကသူ့ရဲ့အသက်တာထဲမှာ ရှိတဲ့အဲ့ကဲအခြေအနေများဘုရားခင်ထံမှာဆုတောင်းတဲ့ကဘုရားခင်ကြားတယ်ကြားပြီးတော့ပြန်လည်ပြီးနားကြောင်းတယ်နားကြောင်းတဲ့ကောင်းကြီးမြင်လာတယ်ဒါကြောင့်ဘုရားကျေးဇူးတင်တယ်ဘုရားယေရှုတို့ပြန်ရမယ်ဆိုတဲ့အနေထားများကိုပေါ်ပြထားတာကိုကျွန်တော်တို့ကြောင်းလို့ဒီဆာလံကျမ်းစာကိုမြတ်ဘုရားတစ်ဆယ်နဲ့၆ခုသောဘုရားကယေရှုရဲ့ယေရှုယေရှုရဲ့ကောင်းကြီးမြင်လာရတဲ့ပြန်လည်ပြီးတုံ့ပြန်ဟ
ဒီစာရာဆရာကဒီမှာပြောလို့ဘုရားပြောတယ်။ကြောက်တော့ရလေးတချို့ငယ်ငယ်ပေါ်ပြပြီးဒီဟောယူစရာဖြစ်နေငါချင်ပါတယ်။နံပါတ်1တစ်ချက်ကတော့ဘုရား။
ပြန်ပြီးတော့သူ့ကိုပြောတဲ့စကားကိုဟောရှိပါတယ်။ပြန်သွားပါဦးလို့။ပြီးလို့ရှိရင်ဘေးရဲ့အသက်တာအထဲမှာဘုရားသခင်ကဘယ်လောက်တောင်ကျေးဇူးပြုခဲ့လဲဆိုတာကိုမင်းနေတဲ့ဒေသနဲ့မင်းဝန်ကျင်ဘေးရဲ့မိသားစုထဲမှာလိုက်ပြီးတော့ပို့။လိုက်ပြီးတော့ဝင်တာလိုက်ပြီးတော့တည်တယ်ခါ။
ကျေးဇူးတရားများသူကိုယ်တိုင်လက်တွေ့ခံစားရတာပါသူတရားပြောနိလလာတော့ကျေးဇူးတော်ကဘေးသက်တာပါဘုရားခင်ထိတ်ပြီးတော့ကောင်းမြတ်တဲ့အကြောင်းကုတဲ့ဒီကျေးဇူးတရားတွေကိုမြင့်မိသားစုများဘေးဝေးကြပါဘုရားပြီးတော့ဆုတောင်းလိုက်ကျေးတာမှာဘုရားခင်မဆာတဲ့ကဲမချမ်းသာခြင်းစုကျေးဇူးကိုကဲပြီးတော့ပါကောင်းဆုံးပြန်လေပြီ တုတ်ပြန်ခြင်းဝင်ခြင်းတသိခံခြင်းအမှုကိုပြုရကပါပို့ရမှာဘုရားခင်ဘုန်းတော်ထင်တာအဲ့ဒီပေါင်းခြင်းတစ်ခုလုံးပါတဲ့ကိစ္စတွေအကြောင်းကအပြာပါတယ်ကိုယ်ရဲ့ဘုရားတိုင်အရောက်သွားစရာမလိုပဲနဲ့ဒီလူကြောက်ခြင်းဒီပေါင်းခြင်းမှာဘုရားခင်ရဲ့ဘုန်းတော်ကိစ္စတွေအကြောင်းအဝယ်ထင်ရှားစွာလူတွေသိရှိခံစားရဲဆိုတာတွေ့ရတယ်နော်ဒါလည်းဆရာဘုရားခင်ပြုတဲ့ကေမချမ်းသာခြင်း ကဲပြီးတော့တော်တော်များများပြန်လဲပြီးဝင်ခတ်တဲ့ခံရဲဆိုတော့ပေါ်ပြထားတာကိုတွေ့ရပါတယ်ကျွန်တော်တက်တာမှလည်းဘယ်လိုသူချင်းပြရားသခင်အတွက်ကောင်းဆုံးပြန်ပြီးတုတ်ပြန်တော့ဒီပြန်တာကိုဆောင်ရွက်ဖြစ်ပါတော့ဒုတိယအချက်ကတော့ရားခင်နာမတော်ကိုသနာပြုနေဒါတော့ကျွန်တော်ပြန်ပြီးစဉ်းစားဆင်ခြင်ကြည့်ရတာဘုရားရှင်ဘုရားကတရုတ်တက်တာတော့ပြုတဲ့ဒီကောင်းကြီးမြင်လာရက်တွေခံစားပြီးတော့ ပြားတဲ့ကျေးဇူးတော်ကိုချီးမွမ်းခြင်းအမှုများကိုပြုနေတဲ့ပြားခင်ကောင်းတဲ့ကြောင့်ပြားခင်နာမတော်ကြလေပြီမိမိရဲ့နှလုံးသားကလိုက်လဲဆိုတာဝန်ခံခြင်းအမှုသောကနာပြုခြင်းအမှုကိုပြုနေခြင်းဖြစ်ပါတယ်ဘာတစ်ခုကတော့ပြားခင်တဲ့အတူအသက်တာကိုဒီဆောက်ခြင်းလဲဖြစ်တယ်လို့ပြားခင်တဲ့အတူသွားလာအသက်ရှင်ခြင်းအမှုများကိုပြုနေခြင်းဖြစ်ပါတယ်ပြားခင်နဲ့အမြဲတမ်းဆက်သွယ်မပြတ်ဘဲနဲ့မှာဘုရား
ပြောရဲ့စကားကိုကြားလိုက်ချက်ချင်းပြီးပါချစ်ပါတယ်။ဘာကြောင့်လဲဆိုရင်နော်။ဘုရားသခင်ရဲ့နာမတော်ဘုန်းတော်ဘုရားရောက်မှာကိုလိုပြီးတော့သွားတတ်တာကိုပြင်ဆင်ပြီးတော့ဒီဆောက်ဒီပဲဆိုရဲ။သူရဲ့ဆက်ကမှုသူရဲ့တုံ့ပြန်မှုဒီသာဖြစ်ပါတယ်။ဘာကြောင့်လဲဆိုရင်နော်။ဘုရားသခင်ရဲ့နာမတော်ဘုန်းတော်ဘုရားရောက်မှာကိုလိုပြီးတော့သွားတတ်တာကိုပြင်ဆင်ပြီးတော့ဒီဆောက်ဒီပဲဆိုရဲ။
ပြားကလည်းလက်ညက်ထားတဲ့သုံးသိမှုများတိုင်းပဲအကုန်လုံးသူ့ရဲ့ဘဝဆက်တာကိုစဉ်းစားမယ်ဆိုတော့ဗျာထားတာကိုကျွန်တော်တွေ့ရပါတယ်တရားတော်ဤစုံလင်ခြင်းဟုတရားတော်ဤတတ်ရှင်ခြင်းဟုတရားတော်ဤမျက်မှတ်ခြင်းအမှုဒီအရာများတို့အတိုင်းပဲဘဝဆက်တာကိုအကုန်လုံးအသက်ရှင်မယ်ဆိုတာကိုပြောပြထားတာကိုကျွန်တော်တွေ့ရပါတယ်ကြောင့်မလို့ဘုရားကိုယ်တိုင်ကလည်းမေတ္တာတော်ရှင်ဖြစ်တယ်ပဲ ပြားကတာမြာကိုအချင်းချင်းနဲ့မှာမေတ္တာကိုပြပြီးတော့မေတ္တာသဘောတရားနဲ့စီစီလုံးလုံးဒီလိုဖြစ်ခဲ့ရင်ကိုယ့်ရဲ့ဘဝတက်တာကိုအကောင်းဆုံးပြီးဆောက်တော့ကိုယ့်ရဲ့အကျိုးတစ်ခုတည်းမဟုတ်ဘဲနဲ့အများအကျိုးတစ်ခုမေတ္တာသဘောနဲ့ဖွင့်ချုပ်ပြီးအကောင်းဆုံးပြည့်စုံဆောက်ဒါဆိုရင်ဘုရားတခင်ရဲ့အလိုတော်တိုင်းဘုရားခင်မဟုတ်တော့အကောင်းဆုံးအသက်ရှင်ရဲဆိုတဲ့ကောင်းကြီးမြင်ပါသူတ
Thaung
အခြေကာလမှာဖြစ်ပါတယ်ဒါကြောင့်မလို့ကျေးဇူးတော်ချီးမွမ်းခြင်းရစ်ဘုရားသခင်ထံတော်ပါမှာဟုတ်ပါတယ်ရှိတော်ဘုရားပဲဆိုလို့ခေါ်ပြထားတာကိုကြည့်ရအောင်ကိုယ်ရဲ့ဘုရားသခင်များကိုကျွန်တော်ပြန်ကြည့်တဲ့အခါမှာဝိစုယာရစ်ဖြစ်ပါတယ်မေတ္တာယာရစ်ဖြစ်ပါတယ်အပြစ်ဖြေယာရစ်ဖြစ်ပါတယ်ဒီအခါမှာကျေးဇူးတော်ချီးမွမ်းခြင်းရစ်ဆိုတာဖြစ်ပါတယ်ဟောဒီရမြောက်ကိုကြည့်ရက အခါမလဲသေးတဲ့တိုးတို့ပုတ်စိတ်အင်တာဝါတက်ရှင်တို့ပြင်နာစာကျင့်တဲ့တတဝါလေးတွေနဲ့ပူဇော်အမှုကိုပြုအောင်ဓမ္မဘုရားသခင်ကနှစ်သက်ပြီးတော့လက်ခံပေးပေါင်းနေတယ်ပြီးမယ်ဆိုတာကိုကျွန်တော်တို့ဒီတပါးတရားဖြင့်သိရပါတယ်။ကြောင့်မလို့ဘဝဥကျမ်းထဲမှာပေါ်ပြထားတဲ့အတိုင်းပဲကာယနာနဲ့အာဘိလနီကိုလျှောက်တို့ရဲ့ပူဇော်တကားကိုပြန်ပြီးတော့ကြည့်တယ်ကအဘိဓါယပူဇော်တကားကိုဘုရားခင်ကတက်တက်ပြီးတော့ကောင်းခြင်းကပြေအဲ့ဒီမှာအပြည့်နာကင်းရှင်တဲ့တတ်ရှင်တဲ့ဘုရားခင်တက်တက်ဖွယ်ဆိုတော့လက္ခဏာရက်တင်တဲ့ပြည့်စုံပြီးတော့ပါဘုရားခင်ကပြန်ပြီးတော့အောင်းပေးရအောင်ဆိုတဲ့တတ်တာကိုကျေးဇူးပြုတယ်ဆိုတာကိုတွေ့ရတယ်။ကြောင့်မို့ကျွန်တော်တို့တွေလည်းဘုရားခင်တက်ပြန်လဲပြီးတော့ကျေးဇူးပြုတဲ့အခါဘုရားခင်ကိုပြန်ပြီးတော့ပူဇော်တဲ့အခါကောင်း
ပြောရပြန်လေပြီးတော့ဘုရားခင်ထားဘုရားခင်ကိုယ်တိုင်ပြည့်တဲ့ကောင်းကြီးမြင်မှာရက်တယ်။ဘောင်းသူတုံ့ပြန်အပ်တော့တက်တယ်။ဒီနေ့သာရဆရာကဘုရားခင်အားပဲတက်တာပါပြုခဲ့တဲ့ကောင်းကြီးတွေရှိသေးတယ်။အဲ့ဒီရာတွေကဘလို့ပြန်ပြီးတော့တုံ့ပြန်ရမယ်။အခုပေါ်ပြသွားတဲ့ငါးချက်တည်းဘုရားသခင်အပေါ်မှာပေါ့နော်။အကောင်းဆုံးပြန်လေပြီးတော့တုံ့ပြန်မှုများကိုပြုခဲ့ပါတယ်။တကယ်ဘုရားခင်ပြုတဲ
ပြားသခင်ရဲ့နာမတော်ပြားသခင်ရဲ့အမြဲမပြတ်ကိုယ့်ရဲ့ဘဝတတ်တာကိုဆက်သွယ်မှုပြုပြီးတော့မှပြည့်စက်တာကိုရှင်းသားမယ်ဒီကပြားသခင်တပါးတရားတိုင်းကိုယ်ရဲ့မျက်မှောက်ပုံမှာအကောင်းဆုံးကျင့်ဆောင်ပြီးတော့တတ်တာကိုရှင်းသားမယ်ဒီကကျွန်တော်ဂတိကိုတည်ထားတဲ့အတိုင်းပြားသခင်ရဲ့မျက်မှောက်ပုံလောကကြီးထဲမှာဂတိနဲ့သစ္စာအတိုင်းအကောင်းဆုံးပြီးလို့ကျင့်ဆောင်ဖို့ဟောတော့ပြားသခင်ဤသို
ကိုယ်တော်တိုင်လည်းမြေပြေတော်ကိုပြပါသေးလို့ဒီနေ့ကိုပြရင်ပေါ်ပြပါတယ်အားလုံးကိုကြားနေဆက်လက်